စကိုင်းတိုင်းလေပိုင်းမှာရှိတဲ့ဒဇယ်မြို့နယ်တွေကခြေရွာတွေကိုဒီနှစ်ပတ်အတွင်းမှာစစ်သား 60 စကောင်စီစကြောင်းဟာဆက်လက်မိရှုနေစေဖြစ်ပြီးတော့စတေမာ 29 ကိုမီးကျွယ်ပြီးကိုမီးကျွယ်နောက်ရက်နောက်ကနေပြန်ဝင်မီးကျွယ်ပြီးတော့တဖြည်းဖြည်းဝင်နေတယ်တဖြည်းဖြည်းကျွယ်လဲပဲကိုဝင်သွားတယ်ကျွယ်နေမှာတရားအိပ်ပြီးတော့ဒါကအိပ်ကကျွယ်နေရနေနောက်ကျောင်းကနေအင်းပတ်သူပါလို့မီးကျွယ်ပြီးလို့ဒီအင်းပတ်သူအိပ်ကမြောက်အင်းရှုတယ်အင်းပတ်ရှုတယ်အဲနောက်ပြီးတော့ကဒီဘက်ကဟိုဘေးကုန်းရှုတယ်နဘက်ငယ်ရှုတယ်နဘက်ငယ်မီးကျွယ်ပြီးတရားအိပ
င်းနိုင်တော့ကိုတော့မမှီဘူးတော်တော်လေးဖျင်းရင်းနေတယ်နော်ဗီဒီယိုမှတ်တမ်းတွေရောဓာတ်ပုံမှတ်တမ်းတွေရောဒီပါလုံးမှာရှိတယ်ကျွန်တော်တို့ဒီတိုင်းဝင်သွားရင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့လိုမျိုးအမှတ်သားမရှိရင်တချို့ရွာတွေကလူတွေတော့ကိုရောက်ွက်မဟုတ်တဲ့လူတွေတော့တွေ့ရင်တော့မှဒါဘသူအင်းလေဒါဘယ်ဟာဘသူဘဲဝရင်မေးရတော့ဒီဝင်းကြီးကြည့်ပြီးတော့တချို့ကျွန်တော်တို့တကြီးရွယ်ဟိုတွေဆိုလို့ရှိရင်ကျွန်တော်တို့ပြန်တော့မပြသေးဘူးကြာကျွန်တော်ဓာတ်ပုံတွေပြရင်မှတတိယချင်းပြန်ခေါ်ရတာဒါတွေကိုတောက်လျှောက်တော့ကျွန်တော်တို့ကွာလို့လို့ခေါ်မသိမှုသူတို့ကိုစိတ်နည်းနည်းမခံနဲ့ကျွန်တော်တို့ခံစားကြရတာပေါ့ဗျာလူတွေကတော့ကျွန်တော်တို့ကတော့လူငယ်လူလက်ပိုင်းတွေဆိုတော့ကျွန်တော်တို့ကအဲ့လောက်ကြီးမဟုတ်ဘူးကြာကြားသားတွေဖြစ်တဲ့အတွက်မိမကလေးတွေမိမသားတွေတို့တကြီးရွယ်ဟိုပိုင်းတွေရောက်တော့ဒီမှာကကျွန်တော်တို့ဒီမှာကပြောရရင်ဒီအိမ်ဆောက်ထားတယ်ဆိုတာတွေကလည်းကိုယ်လက်ဖြစ်ကြည့်ပေးကြပြောရဘူးငယ်တို့ငယ်ရွယ်တုန်းကနေပြီးတော့ကိုယ်ကိုအားကိုးပြီးတော့ကိုယ်နဲ့နဲ့ကိုယ်ကိုတစ်ခုတ်တယ်ဝါခုတ်တယ်အဲ့လိုမျိုးတွေနဲ့ဆောက်တာသူတို့ကိုယ်ကမှအိမ်တစ်လုံးဖြစ်ဖို့ဆိုတာကအိုးဒီပေါင်းနေ50လောက်ကနေပြီးတော့တော့ဒီချိန်မှာသူတို့ဒီအိမ်မျိုးပြန်ဆောက်နိုင်မှုဆိုတာကသူတို့ဘဝမှာကျွန်းင်းချက်မရှိတော့ဘူးအဲ့တော့သူတို့ဆုံးရှုံးသွားတဲ့အတွက်သူတို့ရဲ့ခံစားချက်တွေလည်းဟိုပြောပြလို့ရမယ်မထင်ပါဘူးကျွန်တော်တို့ခံစားချက်တွေလည်းပြောပြလို့မရတော့ပါဘူးအဲ့ဒါလို့တမ33ဗတ်တစိတ်တက်စင်ထားတဲ့စစ်သား60ခန့်ဟာစတင်မှာ9ရက်နေ့ကလေးကရဟရင်3စီးနဲ့ဒဇယ်မြို့ပေါ်ကိုရောက်ရှိလာတာဖြစ်ပါတယ်ဆယ်ရက်နေ့ကနေ13ရက်နေ့အထိဒဇယ်မြို့တောင်ဘက်ချမ်းမှာရှိတဲ့ခမောင်းကြံရောင်နဲ့ကုံရိုးကြီးရွာတွေစီးနှင်းခဲ့ပြီးတော့အဲ့ဒီရွာတွေကိုတော့မိရှုဖျက်ဆီးခဲ့တာတွေမလုပ်ခဲ့ပါဘူးစတင်မှာ13ရက်နေ့မှာဒဇယ်မြို့ပေါ်မှာတရက်နာပြီးစစ်ကြောင်းဟာဒဇယ်မြို့မြက်ဘက်ချမ်းရွာတွေကိုစီးနှင်းခဲ့ကမိရှုမှုတွေဇက်တိုက်ပြုလုပ်ခဲ့တာဖြစ်ပါတယ်စတင်မှာ16ရက်နေ့ကဥပိုလ်ကြီးရွာစီးနှင်းမှုမှာပြည်သူ့ကကွယ်ရေးအဖွဲ့တွေဘက်က9ဦးထိတေဆုံးခဲ့ပြီးနောက်တရက်စတင်မှာ19ရက်နေ့မှာတော့ပြည်သူ့ကကွယ်ရေးတပ်တွေကအောင်ချမ်းသာရွာနီးမှာစောင့်ကြိုတိုက်ခိုက်ခဲ့တာကြောင့်
ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီဘက်ကဆယ်ဦးထက်မနည်းသေးဆုံးခဲ့ပါတယ်။တိုက်ပွဲမှာထိနာခဲ့တဲ့စစ်ကောင်စီတပ်တွေဟာစစ်သားနှင်းငယ်နဲ့ပြူစောတိရာနဲ့ချီတဆွဲထားပြီးဒေသတွင်းမှာပြူစောတိရွာလို့နာမည်ကြီးတဲ့ကျွန်းနယ်ရွာကိုတွားရောက်တဆွဲခဲ့ပါတယ်။ အနည်းဆုံးနေပေါင်း2834လုံးအထိမိရှုဖျက်ဆီးခဲ့ကြောင်းရက်ဖက်အချက်လက်အောက်ယူရေးအဖွဲ့ဒေတာခံအမျိုးသားတယောက်ကတော့နေအိမ်နေမိရှုခံခဲ့ရပေမဲ့ PDF ကိုပုံမှန်ထောက်ပံ့နိုင်ရေးစူးစမ်းသွားမယ်လို့ပြောပါတယ်။ဟိုသူတို့ကိုတော့တော့ကတော့လာမှာကကျွန်တော်တို့အမြင်မှာကတော့လာကြီးရေးပေါ်ညားရှိရတယ်ကျွန်တော်တို့ PDF ကောမှာပေါ့နော်တော်ထဲမှာနေပြီးတော့ဟိုမိဘမိသားစုတွေဆုံးလုပ်ပြီးတော့တော်ထဲမ